수정우섭이 민아 있다. 아, 미안해.
ူတော်လည်းလောက်ဝါနမဗျာဖတ်သွားတယ်ဗတ်ဗတ်လုံးနမရပါတယ်ဗတ်လုံးနဲ့နမနှလုံးလုံးပတ်သွားတယ်နိုင်နေတဲ့ဘူလူဘက်တက်ပါဗျာဝါဟောတီးဝါမှာตุตรีว่ะตรีตู้ว่ะครับเบมาแล้วสออ่องยีสู้ลิพะบานุละปัญญาบานุละปัญญาไปมาว่ะไอ้เฉยซาเมบานุละปัญญาสู้ลิพะนี่ดีมาว่ะครับโหมาสู้ลิพะอยู่มาบาบานุละปัญญาจောက်ตันจောက်ตันโหตู้โพว่ะเอานี่ครูเล่ไว้อาจารย์นี่เอ๊ะต้องมาสะกดครับครับเอ๊ะนี่ได้อ่ะ5 5 5 5บาไว้ตัดกองเนาะกองเนี่ยเปียตู้เสร็จเสร็จตัวไปเปียကောင်းနေကွာဘယ်လိုလဲစစ်တီးပါစစ်တီးပါ Ready Set 3 ဘယ်ရောက်ဝေးရိုးဘတ်တာကောင်းနေကြရဲ7 3 7 3 ya seven four ပါ seven four5 7มา5 7เอ๊ะบลอยบาลงมาเฮ้ยนี่นะว้าวมามีอะไรทุบทุบไปดิအောင်တပြိုးပါပဲအပိုင်လုံးကံထုတ်ပလိုက်တဲ့ဗျာ5 8ပါဟာကောင်းနေဟိတူတူလည်းကြီးရချက်ဝေးရလုံးကံဝါတယ်ဗျာခရိုနဲ့ဟိုတော်လည်းကောင်းသေးရဗျာတကယ်ကြာသေးရဟိုင်းနိုင်ကောင်းနေကောင်းနေဗျာတန်းဖိုက်ပါဘူးရေကျော်စားလိုက်ရရွဲ့၃မှတ်တော့ပြီးလေးရရေရန်ကျော်ရဲ့ဖတ်ချင်းနေတကယ်ကောင်းနေတယ်ဗျာဟိုဘက်ကနောက်ထိပ်အဝိုင်းစတားဝင်းကနောက်ထင်းဝီရန်ကျော်စားပစ်တွေကောင်းတယ်ဗျာအိုက်ပါပဲဗျာဘတ်ကေကဲကိုတော်လက်ကြီးကတော့ပညာသားပပနဲ့ပညာလေးနဲ့ခေါင်းနဲ့စားပြီးဘတ်ဘောတွေနဲ့ပဲအမှတ်ယူနေတယ်ဗျာဆွဲဖိုက်ကိုတော်လက်ကြီးကောင်းတယ်ไฟท์ที่ซาเบ
က်တွဲပါ7တွဲပါไอ้ด้วยผิดตัวไปเถอะไอ้ด้วยบาเถอะไอ้ชิ2ออนตัด2 4 2ออกมาเถอะแกเอามาโดนแล้วก็ไม่เအောင်တူဝိုင်းရှိတူတီတူအောင်ပါဗျာညာနေချာတင်းမဲ့ဒီပါတိုင်အောင်အေးအေးဖွဲ့ကောင်းနေဟေးအဲ့လောက2အောင်လုံးကောင်းနေကွာမဲလီကောင်းသလိုကိုစိုးလက်ကလည်းပြန်ကောင်းသွားတယ်ဗျကောင်းပါတယ်ဗျအမှတ်ကတာနေတယ်ဗျအွန်လိုင်းစတာ1ကတော့တာတီအိတ်ပါချက်ရှင်းနေလို့လားတတိနိုင်တတိနိုင်ပါဟာဘဘကစားဘက်ကလည်းကောင်းနေဗျာသတိတမ်ပါဟုတ်ရောဘာဒေသပဲ11 11ကောင်းနေကုသိုလ်လက်ကြီးကကုသိုလ်လက်ကြီးကောင်းနေကြာကြံချင်းอยู่ကံွားတာ11 40 11 40ကဟာဟာဘာအမိင်းနော်11 50 white is up in ready 16 11ကောင်းလေ
ကိုတော်လည်းကြီးကန်ချသွားပြန်ပြီပြီးကြပဲဗျာစံတီတွေ့စံတီတွေ့ပါWhite, Isabel. 30, 30. White. Okay, do the job, one, the job, no bad.40 70 ပါဗျာ40 80 40 80 Fabi White80 50ဟိုလူကနတ်ပြန်มาပါဗျာ ကိုသိဘိုးလူကနတ်ပြန်มาပါဗျာတတိယလူကနဲ့ဘိုးလူကနတ်ပြန်มาဘိုးချုပ်မွေးနေ့ကစားတဲ့တော့နတ်ပြန်ဘိုးချုပ်မွေးနေ့မှာဘိုးလူมาပါ80 6080 70ပါဗျာအမှတ်ကတွဲပါဗျာတမှတ်ပဲညာကနေနေပါလေတမှတ်ဘူးစားဘက်ကဟိုဘက်ကပါလက်လက်လက်ထိပါတယ်ဟုတ်တာတယ်လက်ထိပါတယ်ရင်းနေပါလေဗျာလက်ထိပါလေဗျာစံတီ90ဒီ90ဒီဘက်ကဖိုးချင်းဖြစ်ပါလေဗျာC 90ပါ 80 90 โอเคဒီဘက်ကအောင်သက်ဖြိုးတစ်လုံးမှားပါတယ်ဗျာလောပြီးတော့ကန်ထုတ်ပြလိုက်ရဲ့ဗျာဝေးပေါ့ AD 20 game point မှာ20 hey easy ကဲပထမပွဲငယ်တပွဲဟိုတော့ NY star 1အသင်းပူဇော်လက်တို့အသင်းကတော့ပွဲငယ်တပွဲနိုင်ထားပါတယ်ဗျာပူဇော်လက်ခြေသွန်းလာတယ်နောက်ကဝေးဖုံးလာလို့ဗျာဖုံးလာလို့လိုင်းကြသွားတယ်ဖုံးလာလို့ဗျာဘယ်နဲ့တော့ဒီဘက်ကနိုင်သားပါလေကိုတော်လက်တို့ကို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 တို့ပါလေညိုလာကိုတော်လက်ကိုကလားလေးမဲလေးဝေယံကျော်ပါไม่ได้หรอกตัวบ้าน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 ไม่ได
ွဲငယ်တစ်ဝက်ဒီဘက်ကအတင်းဒေါ်လာလေးတို့တင်နိုင်ထားပါဗျာကိုလက်ကိုကလားလေးမဲလေးဘူးရန်ကျော်ဒါတော့နီးပြာကြီးပါနီးပြာကြီးဒါတော့ခင်ဗျာခင်ပေါ့ဗျာนี่ใหญ่เลยไข่ซองเหรอยงหนองพี่ยงแต่คลียงเลยกว่าไอ้เล็กไข่ก็ยงหมดลูกคนละกูนี่คนละอุ๊ยว้าใช่โอเคดูดิอ่ะปวยปรมาปวยไงตะเวนายท้าบาได้ดีกว่าโหลาเลดูเต็งอ่ะดูดิอ่ะปวยเปลี่ยนซะมั้ยดูดิอ่ะปวยไงตะเวซะอีกอ่ะไปกันแล้วเด็ดเนี่ยมาแล้วมั้ยนี่ฮะกองเนี่ยทุบๆเอ้กองเนี่ยเฮ้ไอ้ลงอ่ะวันเล่นวันละบ่าเปียไกลอ่ะ1 2 3 4 5 6 7 8 9 10 11 12 13ครับเฮ้ยฮ่าฮ่าฮ่าแต่เปลี่ยนมาเปล่าวะเนี่ย
ตายมาที่บ่าวครับเนี่ยอ่าเมลี่เนี่ยเผากวดดิลูกขอดิตัวเนี่ยเปียไอ้โอตัวอ่ะกองเนี่ยนายเนี่ยเนี่ยบูลูเว็ดตัดมาแล้วเฮ้เฮ้กองเนี่ยเปียป่วยเนี่ยแล้วเนี่ยเนี่ยบูลูเว็ดตัดมาไอ้นายมามากะเลยไอ้นายเฮ้ล่ะเฮ้ลิโกเฮ้ก็เนี่ยว่าละไอ้เจ้าว่ะพี่เฮ้ยเฮ้ยเฮ้ยไหนวะว้ายด้านในมามาดูว่าละออว่าตันออเดออแต่ออกขอระบายเนี่ย
其他都不记得了。这个来的高了点。好点多吗？这个？多好玩的。来几百个，放几百个。啥奶嘛的？来啊！给你。好嘛，对呀，我来对哦哇，嘛赌啊，不会的哦，这边个，不说那多难呐吧这边，把钱搞你，那有点的，把你的五元就要去吧这边，闹天呀喽。还没有，这边是你的，啊？大弟啊！好你，好你，好你哦啊！50-40吧。50-40。ya dai me tamat be mu ba di be 56 ba ya toa yo高你，你多嘛子啊？啊，这是三 D 吧？那么便宜啊，这附近那么呀，我呀，五元就也差不离。高你五元就也挨了。
လာလေပိုရတော့အဲ့ဒီဆန်ဒီအော်ဆန်ဒီအော်ပါအာမာဘောချာဘောချာလာမှာဘောအေးဒီဆံမီဖြစ်သွားပါပြီဗျာဖြေအေးဒီဆန်တီအာအာအာပွိုင်းဒီစားလေအေးဒီအော့အေးဒီအော့ပါဗျာဟိုင်းအော့ညာနေချာအော်နေဗျာအေးဒီအော့ပါအမှတ်တူထားပါဆက်ချက်မှဆက်ချက်မှဒီတော့ကဒီတင်းကတော့ပွဲငယ်တစ်ပွဲနိုင်ထားပါပြီ။အားလည်းကြီးပြတ်လိုက်တယ်။ဘယ်လိုလဲ哦我們今天就殺了啦。來啊。對啊。殺青麥堵到啦呗殺青麥堵他吧咧呀。ဦးရန်ကျော်ဦးရန်ကျော်ဦးရန်နေရာလည်းတကယ်ကောင်းနေဗျာโอเค3ဝက်ဆင်းသွားပါပြီဗျာ3ဝက်ဆင်းသွားပါ AD 21နဲ့ဒီဘက်ကညာနေရှာအတင်းကနိုင်သွားပါတယ်ဗျာ3ဝက်ဆင်းသွားပါပြီတောင်းတယ်စိတ်ကြော်တယ်အောင်းကြော်ဖြူအောင်းကြော်ဖြူဟိုင်းရှိတူပါဗျာไฟดาတော့အောင်းတက်ဖြူပါဗျာပြိတက်ကလည်းများတယ်ဗျာပြိတက်ကကူလေခရားကြီးလည်းကူဝင်ချင်းဝဲလည်းကြည့်လို့ရတယ်ဗျာ တတရားပွဲငယ်တော့ပြန်စားပြီဗျာဘချော်တူသုံးပွဲဆင်းသွားပါပြီဗျာမြန်နေရှာအတင်းနဲ့အန်ဝိုင်းစတာအတင်းပါဗျာ
ตายยากตัดเดียบวยไงเอาจะตัวอะไรนี่นี่เลยอ่ะไปกูกังวารุเฮ้ยเฮ้ยเฮ้ยเอาไว้ตาตบมาบ่ะมาตัวเจนเลยแบบนี้ครับพี Yeah.
ဟိုကြီးကလည်းကောင်းနေပြီဟေးเซเว่นมาเปียก้องเนกวยอ่ะเซเว่นเซเว่นเซเว่นจบอะไรอีซี่เอ้ยกูบอกกับเปลี่ยนตาว่าดิซี่Ready. Sit. Hey. Hey, baby. Wait. Hey. He's up here. Yeah, see. Yeah, see. See. Hello. You see that? See that? Yeah.เอ้ย7มาเปีย8 7ขอๆย้ายอยู่อันนี้ไม่ออกถั่วเฮ้ยขอไปเฮ้ยโอเฮ้ยไอ้ดิကြည့်ကောင်းနေတယ်ဗျာအိတ်လက်ပါအိတ်တန်းအိတ်တန်းအိတ်ဒေဟိုရယ်ဟောဒီဆိုင်လေးပဲဖွင့်ချင်းသွားပါဗျာဟောမာလေဗျာဖွင့်ချင်းညာသုံးဘွယ်သင်လာတာပါဗျာတဲ့ဘွယ်ဒီဘူကလာလေးပါအေးဟိအလေThank you.
တ်ထူပါဗျာအမှတ်ထူကျွဲဩပါဗျာစနမစနမအမှတ်ထူနဲ့တိုးပွဲစင်းနိုင်တဲ့တင်ဘူလူဝက်တက်မှာတော့အသေးတန်ရုံးနေရပါဗျာရုံးနေပါလေဗျာနှစ်သိန်းလုံးကတော့တကယ်ကောင်းတဲ့အတင်းနေပါအဲ၃လုံးစီမှကောင်းမှာဗျာဒီဘက်အတင်းအနေထားနဲ့ပြောသူတို့တွဲတာတီးပါတွဲတီးဆက်ချလိုက်မှာမတူသွားပါပြီဖတ်သဘောမိတာဟမ်တွဲတီးဩအော်အော်ဘွိုင်းဒီစားပြီးကန်လိုက်ကန်လိုက်အောက်ကကန်လိုက်40 30ပါ40 30วุ้ยวุ้ยฮิฟรีตาดีว่ะเปีย53เดี๋ยวก็ NY สตาร์1เต็งอ่ะ15มากูก็มันเมียนเนชาเต็งอ่ะ13มาป่ะเปีย50 30 hey boy nine man ta chao ma 13 ma ba bya 60 3046ပါဗျာမြန်နေချာ14မှာနဝိုင်းစတား1တင်းရတော့6မှာပါဗျာ40 50เจ๊ฮีเฮ้ยย่าเลยเนาะคิดดูเสร็จแล้วกว่าหาแล้วโมนี่โดนแล้วดิยงนี่บาเลยเปียดีบวยก็တော့มันกันยงออกมาปวยหมดยงนี่อ่ะบาเลยเดี๋ยวเราไปวีแอนจอเล็กเมลี่ควายเลยไปตาฟุตบอลละฟุตบอลนี่อ่ะดูกระดาบอลนอกมาว่ะทำดีกว่า35สักคนขึ้นนี่บาเงี้ยโหยก็เลยยังก้องอยู่บาเลยเรดี้ 50 30 โอ้ไม่ได้ป่ะนะเฮ้ย
ี่กองทองจ้าวดีเราบ่งเพี้ยนนี่ที่กองทองจ้าวเส้นเราเพี้ยนเนี่ยซ้อเลยไต่ที่ไม่รู้เนี่ยจำแม่ตัวใหญ่กูเลยเปล่าวะคันดีเราเพี้ยนโอเคไอ้ดีฟิฟีว่ะเอ๊ะมาเนี่ยฮีเอาเนี่ยเว้ย AD 60ว่ะ AD 60ป่ะอ๋อตะลงมาบ่าวเนาะดีตําไว้ยายเนาะยาลูกย่อหนูยาเลยเว้ย AD 7030วีไอ้ดีออกว่ะไปเด้อดี3ลงน่ะดีเบิกอ่ะออนไลน์สตาร์ชะมั้ยส่วนเนาะเกมมาว่ะเด้อ3ลงๆสิหน่อยเนาะเกมอยู่ยาไปเด้อเฮ้ยโอเคตรงๆๆมาเปียตรงๆโทรมาเปียเอดีโอ170มวยไล่พี่อ่ะชิงลงก้องนะเปีย90บาก้องเลยว่ะตรงๆๆน่ะสิไหนมั้ยซะเนาะดิบัดอะเต็นออนไลน์สตาร์1เต็นอ่ะเนาะโบลูเว่ตัดมาဖြစ်ပါတယ်ตัดခဲ့เนาะလွေလွေမို့မို့တာအောင်သူမင်းတို့နဲ့တွေ့ရမှာပါဗျာ။အားရိုက်အောင်ဟာကောင်းနေကွာ။အောက်ကျေဗျာ။ဝိုင်းချစ်သူကတော့နှလုံးလုံးဘေးကန်ထိုးလိုက်တယ်ဗျာ။ AD 20ပါဗျာနှလုံးဘေးထိုးလိုက်တယ်ဝိုင်းရှစ်သူပါဗျာအာဂိမ်းကြီးဟာဂိမ်းကြီးနော်အေးဟိုလူဘွက်တက်မဲ့နေထားနေရောအခုလို19:20ဖြစ်သွားတယ်ဗျာ20:19အဲလုံးတော့ပူတော်လက်ဝင်အောင်ကန်လိုက်မယ်ဆိုရင်ဟိုလူဘွက်တက်မှာပါပြန်အားကြီးဘူမောခေါ်ပူတော်လက်နော်ပူတော်လက်ညံ့ွားဘူဒီအောင်းနေပါ20 off ပါဗျာဒီမှာပြုံးွာလုံးမွားလိုက်တယ်ဟိကောင်းတယ်ဗျာဒီစားရင် 20-21 ဖြစ်သွားပါပြီဟိုဘက်က21အိုက်ဘူလူဘွက်တက်မဲ့အနေထားနေတော့အခုတော့တော့ပြန်ရှင်ပြန်အောင်ပါဗျာဟိုတော့လက်လုံးရေးကြီးတဲ့လုံးကိုကိုကိုထောင်းတာအနေပြီးတော့ပိုက်ဆဲကိုရိုက်ထည့်လိုက်တဲ့တလုံးကြောင့်လို့ပြောလို့ရတယ်ဗျ။အဲလုံးတာကွင်းထဲဝင်မဲ့ဆိုရင်ဘိုးလူဘက်တက်ရောက်သွားမှာ။ဘူးတော့ဘိုးဘက်က21ပြန်ရောက်သွားပါပြီ။ဟေးဟုတ်ကွာ21 off ပါဗျာကောင်းနေဗျာဟုတ်ရ21 off ဒီစားနေကောင်းနေဗျာready 22 21มาเปีย
22号吧，不会。八比五，八比六。哎，哎，高点过。给，一路扑啊，没变，我也就，完全都扑啊，没变，比不动啊。 哈哈，这转地，转地的地吧，别啊！来那点不如我这嘛吧，别啊！大脚，这点嘛别啊！哈！哈！大英雄！转地的地哦，别啊！ 你妈呀！哪一位？转地这里哦，别啊，对的，别，哪一天不如我站，不如我站嘛，不如我站，俺都没弄那对呀嘛，别。喂！哈！哈哈哈哈！喂！哈！有啦，有啦。 过来，过来，过来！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 过来，
ိုင်းနေတဲ့ဘုံဘွက်တက်မှာတော့တဲတံပြအမှတ်ကလည်းလဲပဲလိုက်နေဟေးအားကြမ်းရိုးဟေးကဲနိုင်နေတဲ့ဘူလူဝတ်တက်မဲ့တင်းပါဗျာဒီဒီဘိုးတော့ဗျာဒီလုံးရတဲ့အတင်းရတော့ဘိုးလူပဲပါဗျာဟာ24 all ပါဗျာဒီတလုံးသာကြံသွားတော့တယ်ခဗျပွဲရတကယ်ကောင်းတဲ့ပွဲပါဗျာဟေးဒိုက်တယ်လက်ကောင်းနေဗျာကောင်းပါတယ်ဗျာပွဲပြီးပါဘိုးလူပဲတော်ပါလေဟုတ်ပါတယ်ဗျာအဲလုံးအရေးကြီးပါတယ်ကိုတော်လက်ကောင်းနေဗျာပိုင်းချစ်သူကလည်းပိုင်းတို့တယ်ဗျာအနည်းပြပါဦးဗျာပြန်မှာငါဖေးရောပါဘုရားဘလို့ပြန်မှာပဲတဲ့ဘုရားတို့ကဘယ်တော့ကောင်းလို့ချက်ပြန်နေကြီးတော့ဘယ်လိုလဲဘယ်ချစ်နေလဲငါမင်းလीအညာဘူးဘိုးလူဝဲတက်သွားပါပြီဗျာမနှက်ပြတ်မို့တာအောင်သူမင်းဟ
နွေလူမိုးလို့နဲ့တို့တော့လက်တို့နဲ့စောရမယ်ဗျာဟုတ်ပါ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 ကဲအားလုံးပြီးတော့မနက်ပြန်ဘိုးလူဝဲပါဗျာလူလင်မိုးတို့တင်တဲ့ကုလောလက်တို့တင်တွေ့ပါဖြစ်ပါတယ်လာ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 သူလေးဗျာမနက်ပြန်လာအားပေးလို့ရပါလေဘုရားသာသီးတည်တယ်ဘိုက်ကျဲချေတော့ကြောက်မနက်ပြန်ပါမနက်ပြန်မလာခဲ့ရင်မနက်ပြန်နှစ်နာရီပါဗျာဘိုးလူဝဲကိုတတရလူဝဲနဲ့ဘိုးလူဝဲကိုနော်နှစ်နာရီကြာပါပါလာနှစ်နာရီဒီနေ့ထိမနှစ်နာရီပါဗျာဟုတ်လားတကယ်ကောင်းပါလေဗျာဟုတ်ပါလေကုတော်လက်ပါကျေးဇူးပါခင်ဗျာအဲကုတော်လက်ပါဗျာခက်ခက်ပြေးတကစင်ပြွားရေးကြည့်ရအောင်ပြေးပါဟုတ်ကျူရဲ့သုံးရင်တော့ဆက်သွားပြေးတယ်ဟုတ်ကဲ့ဗျာမလဲကောင်းတော့မယ်တော့ဝဲပြတ်သွားတယ်ဘူးပြတ်မကြိုက်ဘူးသုံးဘွယ်စင်းအောင်မှာ24နဲ့ချုံးသွားတာပါဗျာတတရလူရမှာသုံးတော့ကိုယ်တော်လည်းချုံးလို့တော့ဒါဆုံးပါပြီ။အားလုံးပြီးဆုံးကြောင်းပြညာအပ်ပါပြီ။အားလုံးတိုင်းပြီးကျေးဇူးတင်ပါတယ်မနက်ပြန်။ဖူးလေးဖေရလည်းဖူးရင်းနဲ့ပဲကြော်ချင်းဝိုင်းအောင်လည်းတနအိခွဲအရောက်နှစ်နာရီကစားမှဖြစ်ပါတယ်။လာရောက်အားပေးလို့ရပါတယ်ဆိုတော့ကြောင်းကြားတင်ပါဗျာ။ကျေးဇူးတင်ပါနော်အားလုံး။